အားလုံးပဲမင်္ဂလာပါစုဆိုတဲ့အကြောင်းလေးကိုကျွန်တော်တို့နည်းနည်းလေးစဉ်းစားကြည့်ကြမယ်စုစုခံဘူးလားကျွန်တော်တို့ကတော့ငယ်ငယ်တုန်းကတောတွေတောင်တွေမှာသွားပြီးတော့မှမနဲ့တိုင်းထင်းခွေရတဲ့အတွက်ခဏခဏစုစုခံရဘူးတဲ့ခြေတောက်တွေမှာရောလက်တွေမှာရောတစ်ခါတစ်ခါခြုံတိုးနေခေါင်းတွေမှာပါစုစုလိုက်ရင်တွေးတွေကဖြန်းကနေဖြန်းကနေထွက်တဲ့အခါတွေလည်းရှိတယ်နည်းနည်းလေးစူပြီးတော့မှသွေးမထွက်ပဲနဲ့နည်းနည်းလေးနာတဲ့အခါလည်းရှိတယ်အမေကတော့ခြေတော့မှစူးစူးသွားပြီးပြီဆိုရင်အိမ်ရောက်တာနဲ့အမေကအကလေးနဲ့ဖောက်ပြီးတော့မှကြံခဲ့တဲ့အဲ့ဒီစူးအချွန်လေးကိုထုတ်ပေးတယ်ဒီနေ့ပြောချင်တာကစူးဆိုတာကျွန်တော်တို့ခြေတော့မှအများဆုံးစူးတယ်ဗျအဲ့ဒီစူးကိုမလိုချင်ကြပါဘူးစုရဲ့အကြောင်းကိုကျွန်တော်တို့ပြန်ကြည့်ရင်ဒုက္ခဖြစ်တာများတယ်ဆင်းရဲတာများတယ်ဒဏ်ရာရတာများတယ်ဒါကြောင့်ဒီစုကိုမလိုချင်ကြဘူးအဲ့ဒီစုကဘယ်ကနေပေါ်လာသလဲကဘာဦးကျမ်းမှာပထမဆုံးဖရာသခင်လူကိုမဖန်ဆင်းခင်ကတည်းကအစစအရာရာဖန်ဆင်းထားပေမဲ့ကောင်းတဲ့အရာတွေပဲဖန်ဆင်းခဲ့တယ်ဒါပေမဲ့ဒီစူးကပဲအချိန်မှာပေါ်လာတယ်လေအာဒာနဲ့ဧဝအပြစ်လုပ်ပြီးတဲ့အခါစူးပင်အမျိုးမျိုးတို့ကိုတင်းတို့ဖို့ဒီမြေကြီးမှာပေါက်စီမယ်ဆိုပြီးတော့မှဖယားသခင်ကကျွန်တော်တို့ကိုပြီးခဲ့တာဖြစ်တယ်အဲ့ဒီတော့ဘာလဲကျွန်တော်တို့ကိုဒုက္ခရောက်စေခြင်းလို့လားကျွန်တော်တို့ကိုနာစေခြင်းလို့လားမဟုတ်ပါဘူးပြင်မာခဲ့တဲ့အရာတွေကိုတတိယပြီးတော့မှပြောင်းလဲဖို့တာလင်ဖြစ်တယ်တမန်တော်ရှင်ဘောဓုကငါခံရတော့ဗျာဒိတ်တော်အလွန်ထူးမြတ်၍ငါသည်ထောင်လွှားသောစိတ်မရှိစီခြင်းငါငါကိုဒဏ်ခတ်သောစာတန်ဤတမန်သည်ဟုတော်ငါကို၌စူသောစူးကိုပေးတော်မူ၏နှကောခန်းကြီးစနစ်အငယ်ခုနှစ်မှာပါတမန်တော်ရှင်ပေါလုကိုမှလည်းစူးတယ်အဲ့ဒါစူးအစ်စ်ကိုမပြောပါဘူးရည်ညွန့်တာဖြစ်တယ်သူရဲ့ဒုက္ခရောက်တဲ့အရာတစ်ခုဝေဒနာတစ်ခုခုအလိုမချမှုတစ်ခုခုဘာကြောင့်ပေးတယ်လဲထောင်လွားသောစိတ်မရှိစေခြင်းကဒီကနေ့ကဘာဦးမှကျွန်တော်တို့လူသားတွေကိုစူးဖခင်သခင်ပေးခဲ့တဲ့စူးကြောင့်အခုကျွန်တော်တို့ဒုက္ခတွေတွေ့ရတယ်ရင်ဆိုင်နေရတယ်ဝေဒနာတွေဖြစ်ရတယ်နေရာတိုင်းနေရာတိုင်းမှာပျော်ရွှင်ခြင်းဆိုတာထက်ဝမ်းနည်းခြင်းတွေဖြည့်ဆည်းနေတယ်များပြားနေတယ်ဆွေတွေမျိုးတွေကွဲနေကြတယ်ဒါတွေကအလိုမချမှုအမျိုးမျိုးတော့ကျွန်တော်တို့ကိုနှောက်ရက်တဲ့စူးပိနေဖြစ်တယ်အော်ဝမ်းနည်းလိုက်တာအော်ပူဆွေးလိုက်တာအော်ငါကတော့အရှုံးပြီတော့မယ်ပြီးစရာမလိုဘူးဝမ်းနည်းစရာမလိုဘူးပူဆွေးစရာမလိုဘူးဘာဖြစ်လို့လဲကျွန်တော်တို့ရဲ့ပြင်မာခြင်းအပြစ်ကိုတတိယဖို့နောင်တရဖို့အဲ့ဒီကဘာဦးမှာဖယားသခင်ကစူးကိုဖန်ဆင်းခဲ့တာဖြစ်တယ်ဒီနေ့ဒီစူးတွေကြောင့်ကျွန်တော်တို့သိနိုင်သလားဒုက္ခရောက်နိုင်သလားဆုံးရှုံးနိုင်သလားမဆုံးရှုံးနိုင်ပါဘူးဘာကြောင့်လဲရှင်ယောဟန်ခရစ်ဝင်အခန်းကြီး16အငယ်1မှာစစ်သူရဲတို့သည်စူးပင်နှင့်ရက်တော်ဦးရစ်ကိုခေါင်းတော်၌တင်၍နီမောင်းတော်ဝတ်လုံကိုခြုံစီပြီးလျင်ဒီလောကမှာအပြစ်တရားကိုအနိုင်ယူဖို့ကြွလာတဲ့သခင်ယေရှုကကျွန်တော်တို့ခြေတော်မှာစူးတဲ့စူးတွေကိုသူ့ရဲ့ဦးခေါင်းပေါ်မှာတင်ပြီးတော့မှယူဆောင်သွားတယ်စူးနဲ့ရစ်တဲ့ဥရစ်ကိုခေါင်းပေါ်မှာတင်ယူနေလည်းမရပါဘူးဖိချရသေးတယ်စူးချွန်တွေကသခင်ယေရှုရဲ့ဥရည်ပြားအရေးကိုနဲ့ကိုစူးဝင်သွားတယ်စူးဝင်သွားပြီးတဲ့အခါမှာထွက်လာတဲ့အသွေးတော်တွေကကျွန်တော်တို့ကိုဒီကနေ့ကယ်တင်ခြင်းကိုပေးတာဖြစ်တယ်ဖခင်သခင်ကမောရှိအပြင်ဣတိလလူမျိုးတွေကိုအဂတုပြည်ကနေခေါ်ထုတ်ဖို့ပထမဆုံးပြတဲ့
တကိုးနမိတ်လက္ခဏာကရေကိုအသွေးဖြစ်စေခဲ့တယ်။အဲ့ဒီအသွေးကလူတွေအားလုံးတောက်တုံးလို့မရဘူးခက်ခဲခဲ့တယ်ဒုက္ခရောက်ခဲ့တယ်အခက်ခဲတွေဖြစ်ခဲ့တယ်။သခင်ယေရှုကရှင်ယောဟန်ခရစ်ဝင်အခန်းကြီးနှစ်မှာပထမဆုံးပြုလုပ်တဲ့တကိုးနမိတ်လက္ခဏာကရေကိုစပြည့်ရေဖြစ်စေခဲ့တယ်။အဲ့ဒီစပြည့်ရေကလူတွေရဲ့အဆက်တရားကိုကာကွယ်တယ်။လူတွေရဲ့လိုအပ်မှုကိုပြည့်စုံဖြည့်ဆည်းပေးခဲ့တယ်။လူတွေရဲ့ခက်ခဲမှုအားလုံးကိုပြန်ပြီးတော့မှလွယ်ကူချောမွေ့အောင်သခင်ယေရှုကဆောင်ရွက်ကူညီပေးခဲ့တာဖြစ်တယ်။နောက်ဆုံးတော့ညစာစားတဲ့အခါမှာတပည့်တော်တွေကိုစပြည့်ရေကင်ပြီးတော့မှစပြည့်ရေကငါရဲ့အသွေးကိုပုံဆောင်တယ်လို့သခင်ယေရှုကပြန်လဲပြီးတော့မှပြောခဲ့တယ်။ဆိုတဲ့အခါကျတော့သခင်ယေရှုရဲ့ဥကောင်းပေါ်မှာထွက်လာတဲ့အသွေးဒီခြေပြားထိထွက်လာတဲ့အသွေးတွေကျွန်တော်တို့ကိုကယ်တင်ဖို့အတွက်ပုံဆောင်တာဖြစ်တယ်။ဒါကြောင့်မလို့ဒီကနေ့သခင်ယေရှုရဲ့ခေါင်းမှာယူသွားတဲ့ဆူးထွက်လာတဲ့အသွေးကျွန်တော်တို့နဲ့ဆက်လျင်ပြီးတော့မှကယ်တင်ခြင်းတရားကိုဖြစ်စေတဲ့အရာမို့လို့ဆူးပင်အမျိုးမျိုးကြောင့်မို့လို့ကျွန်တော်တို့ဒုက္ခရောက်ပေမဲ့ခြေတော့မှာဆူးတဲ့ဆူးကိုသခင်ယေရှုခရစ်ကဥကောင်းပေါ်မှာတင်ပြီးယူဆောင်သွားခဲ့တာဖြစ်တယ်။ဗျာဒိတ်ကျအခန်းကြီး3အငယ်21ငါသည်အောင်မြင်၍ငါခမည်းတော်ဤပလင်ပေါ်မှာခမည်းတော်နှင့်အတူထိုင်နေတဲ့ကဲ့သို့အောင်မြင်တော်သူသည်ငါဤပလင်ပေါ်မှာငါနှင့်အတူထိုင်နေရတော့အခွင့်ကိုငါပေးမည်တိတ်ထူချာထူမြက်လာတဲ့ဂတိတော်ဖြစ်တယ်ဒီကနေ့ကျွန်တော်တို့ကဘာဦးမှာပေါက်လာတဲ့စူးပင်ကြောင့်မလို့တခါတေဘူးပြင်ဖို့နားလည်ပြီးတော့မှနောက်ထကျွန်တော်တို့ကြုံတွေ့တဲ့ဒုက္ခနဲ့ချော်လဲရောထိုင်ပြီးတော့မှဘဝကိုအရှုံးမပေးလိုက်ပါနဲ့ကျွန်တော်တို့ရဲ့ခြေတော်မှာစူးတဲ့စူးကိုသခင်ယေရှုခရစ်တော်ကဦးကောင်းမှာတင်ပြီးတော့မှအသွေးတော်ထွက်လျက်ယူဆောင်သွားပါပြီကျွန်တော်တို့ဒုက္ခတွေ့ပေမဲ့အခက်အခဲကြုံပေမဲ့အစင်မပြေမှုရှိပေမဲ့ကျွန်တော်တို့ကဘယ်တော့မှမဆုံးရှုံးနိုင်ပါဘူးပြန်လည်ပြီးတော့မှအောင်မြင်ရတဲ့အခွင့်သခင်ယေရှုပေးမှာဖြစ်ပါတယ်သခင်ယေရှုကိုလက်ခံယုံကြည်ခြင်းအပြင်သခင်ယေရှုနဲ့အတူလျှောက်လှမ်းခြင်းအပြင်သခင်ယေရှုနဲ့အတူပလင်ပေါ်မှာထိုင်ရတဲ့အခွင့်လူတိုင်းရကြပါစေအားလုံးအပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေYou.